အဲ့ဒီတိုင်းပတိမြို့မှာကျွတ်ကျွတ်အိတ်တွေနဲ့ထုတ်ပို့ရောင်းချနေတဲ့ဈေးတဲတွေကိုစစ်ပင်းဝန်ထမ်းတွေကဖမ်းဆီးပြီးငွေတန်ဆောင်ခိုင်းနေတယ်လို့ပတိမြို့ကဈေးတဲတွေကပြောပါတယ်။ ပတိမြို့မှာတနင်္ဂနွေနေ့နဲ့ဗုဒ္ဓဟူးနေ့နေ့ရက်ကိုအစာအတောက်ကုန်စင်းနဲ့တန်းငါးတွေကိုဖန်နဲ့ထုတ်ဖို့ရောင်းချဖို့ညွန်ကြားထားပြီးဇွန်လ၅ရက်ကစပြီးလိုက်နာမှုမရှိတဲ့ဈေးတဲတွေကိုဖန်စီပြီးတန်ငွေတပေါင်းချက်ပေးဆောင်စီတယ်လို့တန်ငွေပေးဆောင်ခဲ့ရတဲ့ဈေးတဲတချို့ကပြောပါတယ်။ တပတ်ကိုတနင်္ဂနွေနေ့နဲ့ဗုဒ္ဓဟူးနေ့နေ့ရက်တာဖန်နဲ့ထုတ်ဖို့ရောင်းချဖို့စစ်ကောင်စီကညွှန်ကြားထားတာဟာပလတ်စတိတ်အသုံးပြုမှုညွှန်နေစေဖို့နဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှာကိုတားဆီးလိုတဲ့စိတ်အရင်ခံနဲ့လှုပ်ဆောင်တာမျိုးမဟုတ်ပဲရက်တရချီတာဖြစ်နိုင်တယ်လို့ဈေးတဲတချို့ကပြောပါတယ်။ ပတိမြို့မှာရွှေပြည်သာဈေးကြီးနဲ့မြို့မှာဈေးကြီးအပြင်စီပင်တာယာအဖွဲ့ကနေခွင့်ပြုထားတဲ့ရက်ွက်တွေထဲမှာဖွင့်လှစ်ရောင်းချနေတဲ့ဈေးပေါင်း80ရှိပါတယ်။